အလုံးမမေငါပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ထူးထူးခြားခြားအပြောင်းအရွှေ့ဈေးကွက်ရဲ့ deadline day နောက်ဆုံးပါဘာစီနားအသင်းကလုခလစားများတဲ့ကစားသမားတွေကိုရှင်းထုတ်ရမှာအန်ထရွန်ဂရစ်စမန်ပါသွားတယ်ဒါဂရစ်စမန်ကိုသူတို့ဘက်က Atletico Madrid ကခြောက်ဖိလေးနဲ့လဲဖို့တောင်းလျှောက်လုပ်နေရင်းကဒါအဆင်မပြေဖြစ်တဲ့အခါ Atletico Madrid ကိုဒီတိုင်းပဲအငါချလိုက်တယ် တဲ့30အရွယ်ရှိတဲ့ Griezmann ကဘာစီလိုနာကလွန်ခဲ့တဲ့2နှစ်ကျော်တုန်းကအက်တလက်ကိုကနေခေါ်ခဲ့တယ်။ပေါင်းချုပ်ကြီးကတရားနဲ့ယူရိုတန်း130တိပေးရတယ်။ဒါပေမဲ့လည်းဘယ်လိုပြောမလဲဘာစီလိုနာအသင်းနေနေ လောက်ခလာစာရောပြောင်းရွှေ့ကြရအများတဲ့ Antran Greisman ကိုဒါကလပ်အသင်းမှာအရေးပါတဲ့ခြေစွမ်းမျိုးသူ့လိုမျိုးလင်းထားတဲ့ခြေစွမ်းမျိုးမရတော့ထောက်ချင်တယ်။အထူးဖြစ်ဒါဒီတိယာစီအတွင်းမှာကစားမလို့ရေလောက်ခလာစာဟာအရန်များနေတဲ့အတွတ်သူ့လိုအသင်းကိုတိုင်ကပေါင်160ဒီ965တန်း လောက်ခလာစာက2.440လောက်ရှော့ချထားနိုင်ပေမယ့်သူက300လောက်တိရှော့မဲ့အချိန်မှာဂရစ်စမန်တို့မက်ဆီတို့လူကစားမားတွေအပါအဝင်ခြေကစားမားတွေကိုရှင်းထုတ်တယ်အထူးပြဘာစူနာပိတ်သက်တီကဂရစ်စမန်တို့ဖျားနေအပါအဝင်ခြေကစားမားတွေကိုသာရှင်းထုတ်ခဲ့ရင်ဒါကလပ်အသင်းဘက်ကမက်ဆီကိုထိမ့်သိမ်းနိုင်မယ်လို့မျှော်လင့်ထားပေမယ့်မက်ဆီရဲ့လောက်ခလာစာကြောင့်လည်းဘာစူနာဘက်က Griezmann တို့တစ်ဖက်ကဒီတခြားကစားသမားတွေနဲ့အတူမက်ဆီကိုထုတ်တယ်ဆိုပြီးတော့မီဒီယာတွေမှာပေါ်ပြထားတယ်။ဒါ Griezmann ကနောက်ဆုံးနေ့မှာအစလင်ကိုမက်ထရစ်ကိုပြောင်းသွားတယ်တကြောင်သူ့ရဲ့လုခလားစာ၄သိန်းကျော်ကိုဒီကူကအပြည့်ဝပေးရမယ်။ဒီနေရာမှာ Antoine Griezmann အသင်းကထွက်ခွာသွားပြီဖြစ်ခြင်းမှာဘာဖြစ်သွားလဲဆိုတော့ဒါအသင်းရဲ့ကစားမားတွေတော်တော်များများဟာ Griezmann ရဲ့ထွက်ခွာမှုကြောင့်ပျော်ရွှင်ကြတယ်လို့ပေါ်ပြထားတယ်။အရာကြီးကတော့ကျွန်တော်တို့သဘောမချဘူး။ဒါပေမဲ့ ပြသနာတို့အဓိကကလာမာစီယာကကစားမားတွေရောနောက်လာမာစီယာကစားမားတွေလက်ရှိဘာစနာရဲ့စပိန်ကစားမားတွေအပါအဝင်ဝါရီကစားမားတော်တော်များများဟာအသင်းမှာအမဝင်တဲ့ဂရစ်စမန်ကိုထုတ်စီခြင်းတွေသူတို့မျော်လင့်ထားတာကဂရစ်စမန်ကိုထုတ်မဲ့ဒံယာပြသနာတွေအမြဲရင်ဆိုင်ရတဲ့ဒံဘေးလီကိုထုတ်ကောင်ထုတ်နိုင်နေပြီးရင်အခြားနောက်ခံလူတွေကဆမ်ပွဲအူဒီဒီတိုကလမီလောင်လက်တူလူကစားမားတွေကိုထုတ်နိုင်ရင်မက်ဆီကိုထိမ့်နိုင်မယ်လို့သူတို့ယုံကြည်ခဲ့ကြတယ် ဒီအတွက်ကြောင့်လည်းသူတို့အသင်းကတော်တော်လေးကိုကျူပန်းခဲ့ပေမဲ့မထင်မှတ်ပေအဲ့ကစားမားတက်ကူကျော်ပြီးတော့မက်ဆီကိုဆုံးရှုံးခဲ့ရတဲ့အတွက်ဘာစီလိုနာဘက်ကဘလုံးသမားတွေတော်တော်လေးစိတ်ပျက်သွားတယ်။အထူးပြေမက်ဆီအတွက်တကူးတကပြောင်းလာတဲ့ဆာချူအကွဲရိုတို့မန်ဖီဒီပိုင်းတို့လိုကစားမားတွေအတွက်တော်တော်လေးစိတ်မကောင်းဖြစ်ခဲ့တယ်။ဒါမှလက်ရှိမှာဘာစီလိုနာအသင်းကမက်ဆီအပါအဝင်ထိပ်တန်းကစားမားတွေကိုသူတို့ဘက်ကရှော့ချနေကြတဲ့အတွက်ဒါသူတို့လုခလဆာလေယူရိုတန်းတရာကျော် အာ short chance နိုင်ခဲ့တယ်ဒါပေမဲ့တစ်ဖက်မှာ untran greesman ကိုရောင်းလိုက်တာနောက်အပိသက်ပဲဖြစ်ဖြစ်ဒါတီကိုကိုသူတို့ဘက်ကအပိသက်ပဲလို့ပြောရမှာဘာလို့လဲဆိုတော့တီကိုနဲ့သူတို့ချားမှာသဘောတူညီမှုကတရာတီအင်္ဂါကယူရို10000ပေးရတယ်အဲ့10000ပေးတာ ਨੇ ဒါအပီသက်ကိုမဖြစ်မနေခေါ်ရမယ်ဆိုတဲ့အချက်ကိုထည်သွင်းထားတဲ့အထွက်ကြောင့်ဂရစ်စမန်ဟာဘာစီနားကလုံးဝဆွန့်ခွာသွားပြီလို့သူတို့ဘက်ကယူဆထားတယ်ဂရစ်စမန်ထွက်သွားတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့ဘာစီနားကအကစားမားတွေတော်တော်များများပျော်ရွှင်ကြတယ်ဒီပြောင်းရွှေ့ဟာမက်ဆီမတိုင်ခင်ကဖြစ်တည်နေလို့လဲသူတို့ဘက်ကသုံးသပ်ထားတယ်ဒါအတီကိုကိုပြောင်းသွားတဲ့အထွက်ဂရစ်စမန်ကိုဒါဒီကိုရဲ့ဥက္ကရာဖြစ်သူကတော့ကျွန်တော်တို့လုံးဝမမျှော်လင့်ပဲနဲ့အထရန်ဂရစ်စမန်ကိုပြန်လဲခေါ်ယူခွင့်ရတဲ့အတွက်တော်တော်လေးကိုဂျီနက်မိတယ်လို့ပြောထားတယ်လို့ဂရစ် ကုရန်ကလေသူရဲ့ chapter 9 chapter 12အတင်းဟောင်းကိုပြန်လာခဲ့ပြီးတော့အောင်မြင်မှုတွေရရှိအောင်ဂျိုးပန်သွားဖို့ပြင်ဆင်ထားတယ်လို့ဆိုထားတယ်ဆိုတော့ဘာစီနားဘက်ကအရင်လိုအချိန်ဝါကြီးတဲ့ကစားမကနေထိတ်တန်းကစားမတွေကိုရောင်းချနေက アントラングリーズマンလေမြေစာပင်ဖြစ်လာတဲ့နောက်ဆုံးမှာတော့အသင်းဘက်ကထွက်ခွာသွားတဲ့အခြေမှာကစားမားဒီသူရဲ့အသင်းပေါ်ဒီကိုယ်တိုင်းကသူထွက်သွားတာနဲ့ပေပျော်ရွှင်ချားတဲ့အဖြစ်ဖြစ်လာတဲ့အခြေနေပေါ့ဆိုတော့ပိသက်တင်နေရောဘလို့မြင်လဲအアントラングリーズマンရဲ့ဘာစီလိုနာရဲ့ခြေစွမ်းညရာဒီတွဲမှာလာလီဂါ22ကိုပဲទွင်းနိုင်ခဲ့သလိုတောင်းလျှောက်ရုံခံရတယ်ကမ္ဘာဖလားရပြီးတော့တကယ့်လေရွေးစဉ်အတွက်ခြေစွမ်းပြတဲ့သူ့အနေနဲ့ဘာချောင်းဘာစီလိုနာမှာရုံခံရတာလေအက်ထလက်တီကိုမတ်တွဲမှာရောသူအရင်လိုခြေစွမ်းပြနိုင်ပါလား ဘလို့မြင်ကြလေကိုရဲ့အမြင်လေးတွေကိုကိုမမဝင်ရောက်ပတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြီ